မိမိတို့ရဲ့ထုတ်ကုန်ပစ္စည်းတွေကို AI နည်းပညာနဲ့ကြော်ညာ poster ဖန်တီးဖို့ရာဖုန်းထဲမှာ CapCut app လေးတော့ရှိဖို့လိုပါတယ် Android ဖုန်းများအတွက်ဆိုရင် Google Play Store နဲ့ iPhone iPad များအတွက်ဆိုရင် Apple Store ကနေပြီးတော့တွင်းယူထားရမှာဖြစ်ပါတယ်ဖုန်းထဲမှာရှိတဲ့ CapCut app ကိုနှိပ်ပြီးဝင်လိုက်အောင်ပါယခုလိုပွင့်လာရင်အပေါ်အမြားနေရာလေးကိုနှိပ်ပေးလိုက်ရပါမယ်အဲ့လိုနှိပ်ပေးလိုက်ရင်ယခုလို option အများကြီးပွင့်နေတဲ့ကproduct photo ဆိုတဲ့နေရာကိုနှိပ်ဝင်လိုက်ရပါမယ်အဲ့ချိန်မှာမိမိကြော်ညာထည့်လို့တဲ့ post တင်လို့တဲ့ပစ္စည်းကိုကြိုတင်ပြီးဓာတ်ပုံရိုက်ထားမှာဖြစ်ပြီးအဲ့ဓာတ်ပုံကိုရွေးပေးရမှာဖြစ်ပါတယ်ပြီးရင် add နှိပ်လိုက်ရင်အလိုလျောက်ပဲ background ကိုဖျောက်ပေးပါလိမ့်မယ်အဲ့ဒီဖျောက်ပြီးသား background နေရာမှာအောက်မှာဖော်ပြထားတဲ့အမျိုးမျိုးသော AI background များကိုမိမိတို့စိတ်ကြိုက်ရွေးချယ်ပြီးတော့ထည့်သွင်းပေးနိုင်ပါတယ်အဲ့တော့က background မျိုးမျိုးရွေးချယ်ပြီးတော့ဖြစ်ပေါ်လာတဲ့မိမိတို့ရဲ့ကြော်ညာပစ္စည်းပုံလေးကိုကြည့်လိုက်အောင်ပါမြောင်များစွာသော AI background တွေထဲကနေပြီးတော့မိမိနှစ်သက်ရာ background တစ်ခုခုကိုစိတ်ကြိုက်ရွေးချယ်ပြီးပေးထားနိုင်ပါတယ်။တခါအပေါ်ညာတော့က edit mode ဆိုတဲ့နေရာနှိပ်ပြီးတော့အောက်မှာရှိတဲ့ဓာတ်ပုံဖြည့်ခြင်း photo ကိုနှိပ်ပြီးတော့လည်းကောင်း sticker ဖြည့်ခြင်းရင် sticker ကိုနှိပ်ပြီးတော့လည်းကောင်းထပ်မံဖြည့်ဆွတ်လို့ရပါတယ်။ဒီမှာကတော့မိမိက text ကိုဖြည့်သွင်းခြင်းတဲ့အတွက် text နေရာနှိပ်လိုက်မယ်။အခုလို text အတွက်ကိုလည်းtemplate ပုံစံလေးတွေဖော်ပြပေးထားတာတွေ့ရမှာဖြစ်ပါတယ်အဲ့တော့မိမိပဲ template စလုံးပုံစံကိုကြိုက်ပါတယ်လေအဲ့ဒီပုံစံလေးကိုရွေးပြီးတော့ရင်မိမိတို့ဒီမှာစိတ်ကြိုက်စာသားကိုရိုက်နှိပ်ပြီးတော့လေဒီကြော်ညာပစ္စည်းရဲ့အောက်မှာရေးထိုးပေးနိုင်ပါသေးတယ်စာရန်ထိုးထားတဲ့စလုံးတွေရဲ့ background တို့နောက်တစ်ခါစလုံးတွေရဲ့ color တို့ကိုလည်းပဲစိတ်ကြိုက်တယ်မှာရွေးချယ်ပြီးတော့ဖြစ်သွင်းနိုင်ပါသေးတယ်ဒီမှာရွေးချယ်စရာ color တွေလည်းအများကြီးပေးထားပါတယ်ထိုးထားတဲ့စာရန်အတွက်ကိုလိုအပ်တယ်လို့ပြုပြင်နိုင်မှုအောက်မှာ option တွေများစွာပေးထားပါတယ်ဒီထဲကရွေးချယ်ပြီးမိမိစိတ်ကြိုက်ဖန်တီးပြီးပြီဆိုရင်တော့အပေါ်မှာ export လုပ်ပြီးတော့ဓာတ်နှိပ်လိုက်ရင်ဒီပုံလေးကမိမိရဲ့ဖုန်းထဲမှာ save ပြီးသားဖြစ်သွားပါပြီအလားတူပဲနောက်ပန်းအိုးတအိုးကိုလည်းအလားတူကျွန်တော်ဒီမှာကြော်ညာပုံစံလေး poster လေးဖန်တီးကြည့်ပါဦးမယ်ဒီနိုင် poster မှာကြော်ညာစာတန်းလေးထိုးကြည့်ဖို့အတွက်ကိုမိမိတို့အပေါ် edit mode ဆိုတဲ့နေရာကိုနှိပ်ပေးလိုက်ပါမယ်နှိပ်ပြီးရင်အောက်မှာယခုလို option တွေအများကြီးပေါ်လာပါမယ်အဲ့ဒီ option တွေကမှမိမိက text ဆိုတဲ့နေရာလေးကိုနှိပ်ပေးပြီးတော့ဝင်ကြည့်လိုက်ပါမယ်text ထဲက template ထဲကိုဝင်နှိပ်လိုက်ရင်ဖြင့်အစင်သက်ပြုပြင်ထားတဲ့စာရန်မျိုးစုံပုံစံမျိုးစုံကိုတွေ့ရမှာဖြစ်ပါတယ်။အဲ့ဒီထဲမှာနှစ်သက်ရာဒီဇိုင်းကိုမိမိကရွေးချယ်ပြီးတော့လည်းအစင်သက်စာရန်ထိုးပေးနိုင်ပါတယ်။ပြီးလို့ရှိရင်စာရန်ရဲ့ style ကိုဝင်ပြီးတော့မိမိတို့ color တို့ border တို့ background တို့ပေါ့နော် color မျိုးစုံရွေးနေတယ်နောက်တစ်ခါဖောက်နှဲဝင်ပြီးတော့လည်းဖောက်ဆိုင်မျိုးစုံကိုရွေးချယ်ပြီးတော့မိမိနှစ်သက်ရာဖောက်ဆိုင်ပုံစံဒီဇိုင်းကိုအသုံးပြုနိုင်ပါသေးတယ်။အဲ့တော့ဒီမှာဒီနိုင်နဲ့လိုက်ဖက်ညီမဲ့ကြော်ညာပေါ့နော်လိုအပ်မဲ့ကြော်ညာစာသားလေးတစ်ခုကိုဒီမှာရေးထည့်လိုက်ပါမယ်အဲ့တော့ကြည့်ရအောင်ပါဒါလေး
ရေးထည့်လိုက်တဲ့စာတန်းအုပ်စုလည်း alignment ချိန်လို့ရပါသေးတယ်အဲ့တော့လိုအပ်တယ်လို့ alignment ချိန်ယူပါပြီးလို့ရှိရင်စာတန်းအစိတ်အကျဲအနေအမြင့်ပေါ့နော်ဒီမှာချိန်လို့ရပါတယ်နောက်တစ်ခါ bold type ပေါ့နော်စလုံး bold ထင်းထင်းရှားရှားစာတန်းမျိုးလည်းလုပ်လို့ရပါတယ်ပြီးရင်ဒီမှာ option တွေကနေကြိုက်တယ်လို့မိမိနှစ်သက်ရာစလုံးပုံစံမျိုးကိုရွေးချယ်ပြီး color မျိုးစုံရွေးချယ်ပြီးတော့ design လှလှလေးစလုံးလှလှလေးရောင်စုံလှလှလေးနဲ့ဖန်တီးပြီးတော့ရင်ဒီမှာထည့်ထားနိုင်ပါတယ်မိမိတို့ကစိတ်ကြိုက်ကြော်ညာစာသားတွေဖြစ်ဆွဲပြီးပြီဆိုရင်တော့အပေါ်ကရှိတဲ့ export ကိုနှိပ်လိုက်ရင်ဖြင့်ဒီပုံလေးကမိမိတို့ဖုန်းထဲမှာ save ပြီးသားဖြစ်သွားပါလိမ့်မယ်ပြီးရင် done နှိပ်လိုက်ပါဒါဆိုရင်ဒီပုံကိုမိမိတို့လိုရာသုံးဆွဲလို့ရပါပြီယခုလိုပုံစံကြော်ညာ poster လေးမြင်ရမှာပါထိုနည်း၎င်းပဲပန်းဝန်းလေးကိုလည်းပဲအခုလိုပြုပြင်ပြီးထည့်ပေးထားပါတယ်ဟုတ်ကဲ့ပါဒါကတော့မိမိတို့ရဲ့ CapCut နည်းပညာတွေကနေပြီးတော့ AI နည်းပညာကိုအသုံးချပြီးတော့မိမိတို့ရဲ့ထုတ်ကုန်ပစ္စည်းကြော်ညာပစ္စည်းလေးကိုဘယ်လိုလုပ်ကြော်ညာရမလဲကြော်ညာထုတ်ကုန်လေးနဲ့ဘယ်လိုပြသမလဲဆိုတော့နီလန်းလေးပဲဖြစ်ပါတယ်အဲ့တော့ဒီဗီဒီယိုလေးကိုနှစ်သက်လိမ့်မယ်လို့မျှော်လင့်ပါတယ်နှစ်သက်ရင်ဖြင့် like share comment လေးလုပ်ပြီးတော့အားပေးကြပါဦးအဲ့တော့ Kantkaw knowledge sharing channel ကိုလည်းပဲဝင်ရောက်ကြည့်ရှုကြတဲ့အသစ်တော်မိတ်ဆွေများအနေနဲ့ subscribe မလုပ်ရသေးဘူးဆိုရင် subscribe လုပ်ပြီးတော့အားပေးကြပါဦးနောက်ထွက်လာမယ့်ဗီဒီယိုများမှာထပ်မံဆုံတွေ့ကြပါစို့အားလုံးကိုကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါ bye bye